မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ရိုးရိုးရှင်းရှင်းလေးပဲချက်စားကြရအောင် orange chicken လေးချက်ပြပေးသွားမှာဖြစ်ပါတယ်သူကအရန်ကိုရိုးရှင်းပြီးတော့ထည့်ရတဲ့ပစ္စည်းတွေကလည်းမရှုပ်ထွေးဘူးစားလို့လည်းကောင်းသလိုကလေးတွေလည်းအရန်ကြိုက်တဲ့ဟင်းတစ်ခွက်ပါနော်ဒီမှာ orange chicken ထွက်ဖို့အတွက်ကိုကျွန်မကကြက်ရင်မုံသားကိုတုံးထားပါတယ်အရေခွန်လည်းမပါဘူးအယိုးလည်းမပါတဲ့ရင်မုံသားကိုတုံးပါမယ်ပြီးပြီဆိုလို့ရှိရင်တော့မုံနဲ့အနှစ်တော့ပေါ့နော်ဒီမုံကပ်ကြော်ဖို့အတွက်ကတော့အာလူမှုန်ကိုတုံးနေပြီးရင် sauce ကတော့ orange sauce ကတော့ kikomin တစ်စိတ်ကိုကျွန်မသုံးထားပါတယ်ဒီ orange sauce ကတော့ Asia market တွေမှာဘယ်မှာမဆိုအလွယ်တကူဝယ်ယူလို့ရပါတယ်နော်ပြီးပြီဆိုရင်ကြက်သွန်အနီ carrot ပြီးရင်ကြက်ဥအကာရယ်အရင်ဦးဆုံးကြက်သားကိုအရသာနေပါမယ်ကြက်သားအရသာနေဖို့ကပထမဦးဆုံးဟွန်တချီငါးမှုန့်ကိုထည့်လိုက်ပါတယ်ဟွန်တချီငါးမှုန့်အလွယ်တကူဝယ်လို့မရဘူးဆိုလို့ရှိရင်တော့အခြားဟိခတ်မှုန့်တွေသုံးလို့လည်းရပါတယ်ပြီးပြီဆိုလို့ရှိရင်တော့စားလေးနည်းနည်းထည့်ပါမယ်သူတို့ကိုရတာညစအောင်နေပေးမယ်ကျမကငရုတ်ကောင်းမှုန့်မထည့်ဘူးကလေးတွေစားလို့ရအောင်လို့ငရုတ်ကောင်းမှုန့်ကလေးမှုေးအောင်လို့ထည့်မယ်ဆိုရင်လည်းရပါတယ်ပြီးပြီဆိုရင်သူတို့ကိုရတာနှက်ဆက်အောင်နေလိုက်ပါမယ်ပြီးပြီဆိုရင်ဒီဘက်မှာကလည်း CO ကိုပူအောင်တည်ထားပေးပါမယ်နော်ကျမအမီကြက်သားကိုကပ်ပြီးတော့ကြော်မဲ့အမှုန့်ကိုကြတော့အာလူမှုန့်ကိုတုံးထားပါတယ်အာလူမှုန့်ကလည်းယူရီးယားပစ္စည်းတွေရောင်းတဲ့ဆိုင်နေရဲ့ကိုရီးယားပစ္စည်းဆိုင်နေပေါ့နော်အဲ့ဒီမှာအလွယ်တကူဒီအာလူမှုန့်ကိုဝယ်လို့ရပါတယ်ကြက်သားကိုကြက်ဥထဲမှာပထမဦးဆုံးကြက်ဥကားထဲမှာနှစ်မယ်ပြီးပြီဆိုရင်အာလူမှုန့်လေးနဲ့ဒီလိုမျိုးလူပေးမယ်နော်အကာထဲမှာနှစ်ရင်သူကကြက်သားကဆိုလေးဖြစ်သွားမယ်ပြီးဆိုရင်အမှုန့်ထဲမှာလူပေးလိုက်မယ်ဆိုရင်သူကဒီတမ်ပူရာမှုန့်နဲ့ကြော်သလိုမျိုးပေါ့နော်တမ်ပူရာနဲ့ကြော်သလိုမျိုးအပေါ်ကဒီမုန့်နှစ်ခွန်းအကြီးအထူကြီးပေါ့နော်ကိုယူရာမဟုတ်ဖဲနဲ့သူ့ကိုရွရွလေးပဲဖြစ်သွားအောင်လို့လောက်တာပေါ့ဒါဒီကအာလူမှုန့်ကအကောင်းဆုံးပဲတမ်ပူရာတွေနဲ့သုံးမယ်ဆိုလို့ရှိရင်ဒါအပေါ်မှာမုန့်နှစ်အထူကြီးတွေဖြစ်သွားမယ်အခုကစက်သားလေးကကျွတ်ရွလေးဖြစ်သွားအောင်လို့ပဲသုံးတာဆိုတော့ဒီအာလူမှုန့်ကိုလည်းရေတပါးတွေမဖြောဘူးသူ့ရဲ့အမှုန့်အတိုင်းပါပဲเนาะကဲဒီလိုမျိုးနှစ်ပြီးတော့ပြီးတော့ကြော်ပေးမယ်ကြော်ပေးပြီဆိုတာကမီးကိုကြတော့ကျမမီရီယန်ဟိနဲ့ဖြည်းဖြည်းလေးပဲသွားမယ်ဘာလို့ဆိုတော့အရန်ကြီးအတူးမြန်သွားတာမျိုးမဟုတ်ဘဲနဲ့ဖြည်းဖြည်းလေးနဲ့မှန်လေးကျွတ်ရွသွားအောင်လို့မီဒီယန်ဟိကိုသုံးထားပါတယ်မီးအရင်ပြည့်တဲ့အခါကျရင်ဒီအပြင်ကအမှုန့်နေရကြတော့တူးသွားပြီးတော့အတွင်းကအပါပါကြတော့မချက်ဘူးပြီးတော့ရွလေးကိုလည်းမဖြစ်ဘူးအဲ့တော့မီဒီယန်ဟိနဲ့ဖြည်းဖြည်းချင်းကြော်ပေးမယ်ဟိုဘက်ဒီဘက်လှန်ပေးပြီးတော့နည်းနည်းလေးหนีလာပြီဆိုရင်ဒါကဆယ်လို့ရပါပြီဒီချက်သားကိုလှီးတဲ့အခါကျရင်လေတချို့ orange chicken ချက်ရင်အတုံးလေးတွေလှီးကြတယ်ကျမကတော့ပြလေးပေါ့နော်ဒါကတော့ကိုယ်စိတ်တိုင်းကြပုံစံပေါ်မှာမူတည်ပြီးတော့လှီးလို့ရပါတယ်တချို့က orange chicken ချက်တဲ့အခါကြလို့ရှိရင် carrot မထည့်ပဲကြက်သွန်မိတ်ကဲပဲထည့်လေးရှိတယ်ဒါကတော့အသီးအနှံကကိုကြိုက်သလိုထည့်လို့ရတယ်ချိုးချင်းကြော်တွေကြော်တဲ့အခါမှာသုံးသလို broccoli ကိုထည့်ပြီးတော့သုံးမယ်ဆိုရင်လည်းရပါတယ်ဒါမှလည်းကလေးတွေကအသီးအနှံစားဖြစ်သွားမှာပေါ့နော်ဒါကြောင့်မလို့သူ့ရဲ့ orange chicken မှာအသီးအနှံတွေတိတ်မထည့်ပေမဲ့ကိုကလေးတွေကိုအသီးအနှံစားစေချင်တယ်ဆိုလို့ရှိရင်တော့ကိုကြိုက်တဲ့အသီးအနှံလေးတွေထပ်ပြီးတော့ပေါင်းထည့်လို့ရပါတယ်အခုဆိုလို့ရှိရင်ဒါစက်သားကြော်ထားတာတွေကစင်သေးဖြစ်ပြီဆိုရင်ကျမတို့စပြီးတော့စက်သွန်နေအုံနေလေးနဲ့ပြန်ပြီးတော့ဒီစက်သားကိုပြန်ပြီးတော့ချက်ကြမယ်နော်အဲ့ဒီအတွက်ကြောင့်မလို့ပထမဦးဆုံးအိုးလေးကိုစီထည့်လိုက်ပါတယ်စက်သွန်ကိုကြတော့ထူးထူးကြီးလေးတွေလှီးပြီးထည့်လို့လည်းရပါတယ်အခုကျမကလေးစိတ်စိတ်တယ်ပြီးလို့ရှိရင်အဖက်ကလေးတွေခွာလိုက်တယ်ကဲဒီစက်သွန်လွှာထားတဲ့စက်သွန်လွှာလေးတွေကိုထည့်မယ်
စီကိုလည်းအများကြီးတော့မတုံးထားပါဘူးเนาะစီနည်းနည်းလေးနဲ့ပဲထည့်ကြရအောင်ပြီးပြီဆိုရင်ဒါ carrot ထည့်မယ်ကျွန်တော်ပြောသလိုပဲဒီချိန်မှာတကယ်လို့ broccoli ထည့်မယ်ဆိုလို့ရှိရင်ထည့်လို့ရတယ် broccoli ကိုလည်းဒီချိန်မှာထည့်လိုက်ပါမယ်เนาะအခုတော့ကျွန်မက carrot တစ်မျိုးနဲ့ထည့်ပါမယ်အခုဆိုရင်စက်သွန်လေးတွေကလည်းအနှံ့မှွေးလာပြီ carrot ကလည်းနည်းနည်းလေးပျောက်သွားအောင်လို့ခဏလေးစောင့်မိမယ်တချို့က carrot ကိုမာစားတာကြိုက်တယ်ဆိုရင်တော့ဒီအချိန်မှာဒါပြီးသွားပြီကြက်သားရောလို့ရပြီပေါ့နော်ကျမကတော့ carrot ကိုနည်းနည်းလေးဣအောင်လို့ထားလိုက်ချင်သေးတယ်ဆိုတော့နည်းနည်းလေးထပ်ပြီးတော့တည်ပေးထားတယ်ခုဆိုရင်ဒါ carrot နဲ့စက်သွန်အနီရပြီဆိုရင်ဒါစက်သားထည့်လိုက်ပါမယ်ဆွမ်းနာတော့ကကြော်ထားတဲ့စက်သားကိုထည့်မယ်ပြီးပြီဆိုရင်တော့သူ့ရဲ့အဓိက main ဖြစ်တဲ့ orange sauce ကိုထည့်လိုက်ပါမယ်ဒီ orange sauce ကိုထည့်တဲ့အချိန်ကြာလို့ရှိရင်ကိုကမထည့်ခင်မှာလေဒီ soft plain လေးကိုဖွင့်ပြီးတော့အရသာကိုမြည်ကြည့်စေခြင်းနဲ့ဘာလို့လဲဆိုတော့ကိုကြိုက်တဲ့အချို့အချင်းအနေတော်ပဲလားဆိုတာကိုအဲ့ခါမှာကိုလိုအပ်ရင်လိုအပ်သလိုထည့်ရမယ်ကျမအတွက်ကတော့ဒီ sauce ကသူ့ရဲ့အရသာကအတော်ပဲကျမတို့အယောင်လှဖို့ပဲငပြားကြီးတွေပဲထည့်ဖို့လိုအပ်မယ်ဒါပေမဲ့ဆွမ်းနာကျမစက်သားကိုနေထားတဲ့စားနေထားပြီးပြီဒီ orange ကလည်းသူ့ရဲ့ထည့်ထားတဲ့အချို့အချင်းပါအားလုံးကတော်ပဲဆိုတော့အယောင်အတွက်ပဲပေါ့နော်ကျမဒီပဲငံပြားကြီးအနောက်ကိုထပ်ပြီးတော့ထည့်မယ်သူ orange ကမှွေးထိပ်သူ့အနံ့ကမှွေးနေပြီးသားဆိုတော့လေဘာမှလည်းပြင်စရာမလိုတော့ဘူးကဲအခုဆိုလို့ရှိရင်ဒါအရန်ကိုလွယ်ကူတယ်မြန်လဲမြန်ဆန်တယ်စားလို့လည်းကောင်းတယ်ဒါကလေးရောလူကြီးရောပါကြိုက်တဲ့ orange chicken ပါနော်ရိုးရှင်းရှင်းလေးပဲဒီအာလူမှုန့်ကိုလည်းကျမဆောနာပြောသလို Asian market တွေမှာဝယ်လို့ရတယ်အဓိကကတော့ကိုရီးယားပစ္စည်းတွေရောင်းတဲ့နေရာနဲ့ယူရီးယားပစ္စည်းရောင်းတဲ့နေရာပေါ့နော်ပြီးရင်ကျမနှမ်းရမ်းကြိုက်တယ်အဲ့တော့နှမ်းကိုများများလေးဖြူလိုက်တယ်ကျက်သွန်မိတ်ထည့်ကျင်နေဆိုရင်ဒီချိန်မှာကျက်သွန်မိတ်ကလေးအုပ်လို့ရပါတယ်တကယ်လို့ကျက်သွန်မိတ်ကြိုက်တယ်ဆိုရင်ပေါ့နော်ကျမတော့ကျက်သွန်မိတ်ကိုမအုပ်တော့ဘူးကဲသူတို့ကိုနှက်ဆက်အောင်မှွေလိုက်ပြီးဆိုရင်ဒါကအိမ်သားတွေစားဖို့အတွက်အရင်ရတာရှိတဲ့ orange chicken တစ်ခါကိုရရှိပါပြီနော်ကဲဒီလိမ္မော်အရသာနဲ့ကြက်သားကြော်လေးကိုကလေးတွေရောလူကြီးတွေရောကြိုက်လို့ဒီတစ်ပတ်မှာငယ်ချင်းတွေလည်းချက်ကြည့်လိုက်ကြပါအောင်နော်ကြည့်ရှုအားပေးလို့အားလုံးကိုကျေးဇူးတင်ပါတယ်ကျမရဲ့ website ဖြစ်တဲ့ chotsu.com ကိုလည်းမရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေ